MC ပရိသတ်ကြီးရဲ့တယောက်ဆောင်တဲ့အဆိုတော့နတ်မြတ်ဖြူတဲ့ဟာခင်မိုးဖြစ်သူကိုတတာမျိုးကွန်းလွန်သွားတဲ့အပေါ်သူ့ရဲ့ရှင်တွင်ခန်းစားချက်တချို့လူမှုကွန်ရဆာမျက်နာပေါ်မှာအခုလိုဖွင့်ဟလာပါတယ်ခင်မိုးဖြစ်သူနဲ့ဖြတ်တန်းခဲ့တဲ့၄နှစ်တာကာလဟာအဖိုးမပြတ်နိုင်အောင်ပါပဲ ရန်ဖြစ်တာမရှိသလိုစိတ်ဆင်းရဲစရာလည်းမရှိခဲ့တဲ့ဒီလေးနှစ်တာကာလကိုအယဉ်တန်ဖိုးထားမိပါတယ်။နမ်ရကကိုတားရဲ့နောက်ဆုံးအချိန်မှလည်းအကောင်းဆုံးပြုစုဆောက်ရှောက်ပေးနိုင်ခဲ့သလိုစိတ်ထားကောင်းမြတ်ကူညီတတ်တဲ့ခင်မိုးဖြစ်သူဟာလည်းကောင်းမွန်ရာပုံပွားကိုရောက်ရှိမယ်လို့ယုံကြည်ကြောင်းရေးသားထားပါတယ်။ ဘယ်သူကဘယ်ရှော့ပေးရလဲအကိုပဲချော်တာပဲသိသွားကြရတယ်မှာပါမကြအောင်နော်အဲ့လိုတော့မကြအောင်ပြီးတော့နောက်ဟိုနောက်ဒီများပြောတဲ့၄နှစ်ဆယ်တိုင်တိုင်ပေါ့၄နှစ်ဆယ်ဆယ်ရှောင်းဦးအေးဟိုကြားရသူနဲ့နေရပါစေလို့စိတ်ချမ်းစိတ်ချမ်းသာသာနဲ့နေရပါစေ ခင်မိုးဖြစ်သူထားခဲ့တဲ့ကိုဘွားလေးနဲ့အတူ 86 မြတ်ဘွားခီးလန်းကိုအကောင်းဆုံးကြော်ဖြတ်သွားမယ်လို့လည်းရေးသားထားပါသေးတယ်။အတော်တော့ကုညီရယ်တွက်လေးအမ်ကုညီရယ်ဆိုတာကနည်းဟိုသူကိုယ်တိုင်ဟိုအများကြီးမလုပ်တတ်ရင်တောင်မှသူဘေးမှာရှိနေပေးတယ်။နည်းလိုအပ်တာလေးတွေ support လုပ်ပေးရဲအဲ့လိုဆိုတော့ အဓိကဖစ်စကယ်လီထမန်တလီပေါ့နော်သူအများကြီးဆပ်ပို့ပေးတဲ့ခါကျကိုယ်စိတ်ထဲမှာဟိုလုံခြုံတယ်လို့လည်းခံစားရတယ်အားရှိအားလည်းရှိတာပေါ့နော်ဟိုငါရဲ့ကြာငါ့ကိုခရူးဆိုင်တယ်ဝိုင်းကူပေးတယ်ဟိုကလေးကိုလည်းသူတကယ်အဲ့လိုမျိုးလုံပေးရပေါ့နော်အဲ့လိုဆိုပို့ပြီးတော့လည်းဟိုနှေးထွေးတာပေါ့ဟုတ်နမ်ရကခင်မိုးဖြစ်သူကိုတတိယတဲ့လွမ်းနေဆိုတာထက်ပိုပါတယ်ဆိုပြီးသူမရဲ့ခံစားချ
စုမှလည်းထတ်တူဝမ်းနဲ့စိတ်မကောင်းဖြစ်ရပါတယ်ရှင်နမရဲ့ခင်မွန်းဖြစ်သူကိုတတာမျိုးအသက်36နှစ်ဟာအော်ဂုလ21ရက်နေ့နနက်ပိုင်းကကိုဗစ် -19 ရောဂါဖြင့်ရန်ကုန်ဂျပန်ဆေးရုံမှာကွယ်လွန်သွားခဲ့တာပဲဖြစ်ပါတယ်